อนาคตาภิกขุเอเตชุปันนาภิกขุเออานุลาพุทธาอาคาระธัมมาอนาคาริยาปะเปสันติสะตุนาเตสานาอภิกขมยายาภิกขุเอโอนาเตเยทุกขาเวโรโกမြော်တွေးကြောင်ညာငါဤခြေသားခြေသမီးအပေါင်းသူတော်ကောင်းတို့အတီတေလုံးုံဤသာအနာဂတေနာဂကာလ၌ပစ္စုပ္ပနာပစ္စုပ္ပန်ရောကာလ၌ကုလပုတ္တာမျိုးကောင်းသားတို့သည်အာဃာရသမအိယာတီတောင်ဤကောင်းမှာနေကမိတဝါထွေ၍ပပိုင်စံတီဟံပြုကြကုန်၏တေထောသူတို့သည်သရုံနာလေးပါးကုန်သောသစ္စာနာသစ္စာတို့ကိုအဘိသမယာယာထိုတွင်၍ကြည်စေခြင်းအကျိုးငါဝါဤကဒုက္ခသစ္စာဤကဒုရသစ္စာဤကနိရောဓသစ္စာဤကမေဃသစ္စာဟုထိုတွင်၍ကြည်စေခြင်းအကျိုးငါပါရိသန္တိဟံပြုကြကုန်၏ဣတိဣသောတုံမေသင်တို့သည်ဒါရေယာထတိမာကြကုန်သောမနက်ကြီးကတဲကောင်းပါလားကျင်းပါဒီလိုနေဘူးတဲ့ရာသီကြီးမှာဟမ်နေမပူပဲနဲ့ဟင်ကျင်းပါဌာညာသာသာတရားနာနေအောင်ဟင်ကျင်းပါမာနကြီးကလည်းကောင်းတယ်လို့ဆိုပါမယ်ဟင်ကျင်းပါဟုတ်ကဲ့လားကျင်းပါပြီးတော့တရားဟောရင်နေရာပြန်ထိုးပေမြတ်ရွှေဟင်ကျင်းပါတရားဟောရင်နေရာပြန်တာပါတော့ထိုးပေမြတ်ရွှေဟုတ်ပါမြတ်ရွှေကျင်းပါဘာမြတ်ရွှေကုသိုလ်ကုသိုလ်ကုသိုလ်မြတ်ရှင်ဟောကုသိုလ်ရှင်ဟောလူမခေါ်သူရီရှင်ဦးဝေဩကတော့လူခေါ်ခြင်းခေါ်မယ်နော်ကုသိုလ်ရှင်ဦးကိုလူမခေါ်နိုင်ဘူးဘယ်ကြောင်ပါလဲနိဗ္ဗာန်ရောက်အောင်နိဗ္ဗာန်ရောက်အောင်ပါမယ်ကုသိုလ်ရှင်ဟောလေသတိရွှေအောင်ဝေဩတော်ကတော့တဲ့လုံအောင်အဆောင်ဆောင်နဲ့ထားနေရင်ထားနေရင်မထားနေရင်တော့လူခိုးမှာပဲသတိရွှေအောင်ကုသိုလ်ရွှေအောင်ကတော့ဒီလိုတဲ့ဆောင်ဆောင်ရှာလည်းမရှိဘူးထိမ့်သိမ့်ရှာလည်းမရှိဘူးတော့ခါပြီးတော့ထားရှာလည်းမရှိဘူးဟုတ်ပါလားဘာမှအဆောင်ဆောင်ရှိဘူးဟင်ပြီးတော့နိဗ္ဗာန်ကြောင်ပါမယ်ဟင်ကုသိုလ်ရှိဦးလူမခေါ်နော်ကျေးပါတားလိုက်ဆိုရတရားဟောလေနေရာပြင်ထိုးပင်မြတ်ရှိဦးတရားဟောလေမြတ်ရွှေဩဟင်ကျင်းပါဘူးနောင်တန်တရားဆက်ဆက်ပါသွားမယ်ဟင်အဲနိဗ္ဗာန်ကြအောင်ပါမယ်ကုသိုလ်ဟင်အဲကုသိုလ်ရှင်မောလူခိုးရလို့လားဟင်တနည်းဆိုတော့တရားဟောလျှင်ပန်းွေရှင်သို့ပင်မြတ်ရွှေဩကုသိုလ်ရှိရောလူခေါ်ဟင်အာရခဲ့တဲ့လူဘောရကျုံခဲ့တဲ့သာသနာကျုံရတဲ့အခါဟင်ကျင်းပါ
အဲတရားဟောမဲ့နေရာဆိုပြီးတော့ပါဟင်ပြင်းပါရတဲ့ပန်းကလေးတွေနဲ့ဟင်ပြင်းပါအတက်အတက်ဟင်ပြင်းပါလျောက်ပါအောင်ဆိုရစိတ်ကောင်းစင်နာကောင်းနေတယ်ဟင်ပြင်းပါအဲ့ဒါနိဗ္ဗာန်ကြောင်ပါမဲ့ကုသိုလ်ရှိဦးဟင်အဲ့လိုဆိုတယ်နော်အဲ့လိုဆိုလို့တယ်ပန်းရယ်မှာပန်းတယ်သူ့အရာတင်းနေသူပန်းမယ်မှာပန်းတယ်ပွဲ့မနေဘူးလားပွဲ့နေပါပွဲ့တာပွဲ့တာကဟင်ပြင်းပါอยู่ပြီးတော့มาเนี่ยยีชื่อหิงยีชื่ออังเทပြီးတော့มาพระโกดูมั้ยเนาะอ๋อกุตุก้าวมุนี่ปิ่มั้ยฮะกุตุนี่ผิดหรือเปล่าป้าเมงก็တော့ตุยาติตุป่วนน่ะเว้ยป่วนเป็นดีกุตุผิดรู้กุตุผิดรู้เอ้าอยู่ပြီးတော့ยีชื่ออังเทยีชื่ออังเทပြီးတော့พระโกดูเตยโกดูตางาโกดูเนาะเตยห่อแม่เนี่ยมาป้านฤทธิ์เช่นเอ้อล่ะเม็ดชวยโอ้เนาะเอ้อล่ะเม็ดชวยโอ้หิกุตุชูหลูโคนิพพานที่อ๋องปาแม่กุตุเนาะดูเรียเมียรังหัวได้เลยไม่เอาเงินเนี่ยหิณีแล้วไม่ปูละบาวูหิเนี่ยเนรุชี้จอกหิใช่ป่ะอ๋อบอกกันตะถะหิใช่ป่ะบอดาเนี่ยจั่นตะถะหิใช่ป่ะเตยามานะก็တော့อลนก้องนี่ล่ะเว้ยดีเตยามานะမျိုးหิใช่ป่ะม้านเลยางกุมมาตองชื่อเจมาชื่อมั้ยเนาะม้านเลยางกุมมาตองชื่อเจมาชื่อมาดีโลเตยามานะမျိုးเนาะใช่ป่ะเอ้อล่ะจังเนี่ยกูเนก็ပြောแกน่ะบ่ล่ะหิเมฆเวยันโตอติเตลุงงมีกาอติเตลุงงมีกาคากาละนัยปุลาปุตตาမျိုးကောင်းသာတို့ဒီอาการမှာအတ္တိတောင်လူဘောင်မှာနေဘိတ်တော်ထွေရပါဝိသန္တိယပြုကုန်၏အနာဂတေနာဂကာလ၌အကုလပုတ္တာမျိုးကောင်းသားတို့သည်အာဃာရသမအယတိတောင်လူပေါ်မှာနှိမ့်မိတ်စွာထွေ၍ပဝိဇန္တိယမြေယာကုန်၏။ဣဒ္ဓာထေယခုခါကာလ၌ကုလပုတ္တာမျိုးကောင်းသားတို့သည်အာဃာရသမအယတိတောင်လူပေါ်မှာနှိမ့်မိတ်စွာထွေ၍ပဝိဇန္တိယမြေယာကုန်၏။တေသံထိုသူတို့အားသတုသစ္စာနာလေးပါးသောသစ္စာတို့ကိုအဓိကမာယာသိစေရင်ကျုံးငါပဝိဇန္တိယမြေယာကုန်၏။ဟောလို့ဆိုတာအတိတ်မှာအတိတ်ဆိုတာလွန်ပြီးကိုအတိတ်လို့ခေါ်တယ်နော်မလွန်သေးတာကိုအနာကခေါ်တယ်ရောက်ဆဲကိုပြစ္ဆုတ်ပံခေါ်တယ်နော်ဤကဲ့သို့အတိတ်မှာရဟန်းပြုရတဲ့ရဟန်းတွေအတိတ်မှာရဟန်းပြုရတဲ့ရဟန်းတွေဟာဟင်အဲဘာလို့ဆရာရဟန်းပြုရတော့လို့မေးမယ်တစ္ဆာလေးပါးကိုသိအောင်လို့ရဟန်းပြုတာတဲ့နော်ถ้าဖြစ်ရဲ့နောက်ခါကာလရဟန်းပြုရတဲ့ရဟန်းအမျိုးကောင်းသားတွေဟင်နောက်ခါကာလမှာရဟန်းပြုရတဲ့အမျိုးကောင်းသားအမျိုးကောင်းသမီးတွေရဟန်းပြုရတာကောမလုပ်เสียတော့ဟင်တစ္ဆာစတုံနာတစ္ဆာနာအဘိသမယာယဟင်တစ္ဆာလေးပါးတည်ခြင်းကရဟန်းပြုရတဲ့ဟင်ပစ္စုပ္ပန်နာပိပစ္စုပ္ပန်ကာလ၌လေအာဂါရသမအိယာတိထောင်လူပေါ်မှာနှိက္ခဖိတ်ွာထွေရဲ့အနာဂါရိယယဟံမုံ၌ပပိသန္တိယံပြုရကုန်၏ကတ္တဝဘဲကြောင့်နေဟုမူကားသတုံနာလေးပါးဟုသောသစ္စာနဲ့သစ္စာတို့ကိုအဘိဓမ္မယာယထိုးလွှင့်သိခြင်းအကျိုးမှာပပိသန္တိယံပြုရကုန်၏ပစ္စုပ္ပန်ရဲ့အတိတ်ရဲ့အနာဂတ်ကဲပစ္စုပ္ပန်ရဲ့အတိတ်ရဲ့အနာဂတ်ကဲကာလ၃ပါးပဲကာလ၃ပါးမှာယံပြုရတာတွေကာလ၃ပါးမှာယံပြုရတာတွေဘာလို့ဆရာယံပြုရတာတော့ဟင်ဒီလိုမေးမယ်ဆိုမေးဆရာရှိတယ်ဟုတ်လားမေးဆရာရှိတော့ဖြေအဖြေလားရှိပြီစတုံနာသစ္စာနာဟင်အဘိဓမ္မယာရတဲ့ဟင်အရှိကတုံးကအိယာတီထောင်လူပေါ်မှာစွန့်ပြီးတော့မှအိယာမထောင်ရဟန်းပေါ်နဲ့ရဟန်းပြုရတဲ့ရဟန်းတွေဟာဟင်သစ္စာလေးပါးကိုသိဖို့ရဟန်းပြုကြတာတဲ့ဟင်နောင်နာကတော့ဟင်အိယာတီထောင်လူပေါ်မှာစွန့်ပြီးတော့မှရဟန်းပြုကြတာဟင်အဲ့ဒါတွေကဘာလို့ဆရာရဟန်းပြုတာတော့ဆိုတော့သစ္စာလေးပါးကိုသိခြင်းကရဟန်းပြုတာတဲ့ဟင်ယခုပစ္စုပန်ယခုပစ္စုပန်ဖြစ်ချက်ဟင်ခုပစ္စုပန်ဖြစ်ချက်ကာလမှာဟင်ရဟန်းပြုကြတာ
ဒီကောဘာလို့ဆရာယဟန်ပြုကြတာတော့လို့မဲ့မဲ့ဟင်မဲ့ကဲလို့ရှိရဲစတုံးနံသစ္စာနာဟင်သစ္စာတိချင်းကယဟန်ပြုကြဟင်အဲ့ဒီတော့ကိုအတိတ်ကယဟန်ပြုကြတာတဲ့အနာကမယဟန်ပြုကြတာတဲ့ယခုပစ္စုပန်ဘုရားမှာယဟန်ပြုကြတယ်အတိတ်နာကကာလသုံးပါးမှာယဟန်ပြုကြတာတဲ့ဟင်အဲ့ဒါရည်ရွယ်ခြင်းမရှိ ရည်ရွယ်ခြင်းမရှိပဲနဲ့သူများရောင်လို့ရောင်အမဲတောင်မမြောင်မမရှိရင်သူများရောင်လို့ရောင်အမဲတောင်မမြောင်မမရှိဆိုတဲ့စကားကိုရှိတယ်မဟုတ်လားအဲ့လိုသူများရောင်တာနဲ့ရောင်ပြီးရဟန်းပြတာမဟုတ်ဘူးတဲ့ပြင်ပါသုတ်ကလားရည်ရွယ်ခြင်းကလေးရှိတယ်နော်ရည်ရွယ်ခြင်းကပါရည်ရွယ်တုံသစ္စာလေးပါးကိုကြည့်ခြင်းဟာပြင်ပါအတိတ်နဲ့ရဟန်းပြတာတဲ့သစ္စာလေးပါးကိုကြည့်ခြင်းဟာပြင်ပါအနာကနဲ့ရဟန်းပြတ
င်ပြင်းပါအဲ့လိုရည်ရွယ်ခြင်းနဲ့ဟင်ပြင်းပါအမတမုံမြတ်တယ်မဟုတ်လားအမတမုံမြတ်တာပါနော်ဒီလိုရည်ရွယ်ခြင်းမရည်ရွယ်နဲ့သူများရောင်းလို့ရောင်းအမတောင်မမြောင်မမကြီးပြင်းပါသူများရန်ပြူတာနဲ့ပြုတ်လိုက်တာပဲပြင်းပါနော်အဲ့လိုဆိုလို့ရှိရင်ဘာမှဟိအကျိုးရှိဘူးဟင်အကျိုးမရှိပါဘူးယခုတော့အဲ့လိုမဟုတ်ဘူးအကျိုးရှိရဲ့ပြင်းပါမွန်မြတ်တယ်မွန်မြတ်ပါတစ္ဆာလေးပါတရားဟင်တစ္ဆာလေးပါကိုဤကဒုက္ခတစ္ဆာဤကသမုဒယတစ္ဆာဤကနိရောဓတစ္ဆာဤကမေကတစ္ဆာဟင်ပြင်းပါတစ္ဆာလေးပါကိုကြည့်ခြင်းကပြင်းပါရံပြူတာဟင်မလေးနဲ့ဘူးလားပြင်းနဲ့ပါဘူးလေးနဲ့တဲ့နော်အဲ့ဒါကတော့ဘုံမြတ်စွာဘုရားဟောတော်မူတာပြင်းပါနော်အတိတ်နဲ့ယမ်းပြကြတာတွေအနာဂတ်နဲ့ယမ်းပြကြတာတွေပစ္စုပန်နဲ့ယမ်းပြကြတာတွေအဲ့ဒါသစ္စာလေးပါးကိုကြည့်ရင်အကျိုးကယမ်းပြတာလို့ဘုရားဟောတာရှင်းပါသစ္စာမကြည့်ပဲနဲ့အဲသောတာပန်တည်ပါမလားမတည်ပါမတည်ဘူးရှင်းပါတော့သစ္စာတည်မှသောတာပန်တည်မှသိရပါသောတာပန်တည်မှပယ်လို့မှာမဟုတ်လားပယ်လို့မှာပါသောတာပန်တည်ပြီးရင်ပြန်ပြီးတော့ပုထုရှင်မဖြစ်တော့ဘူးသောတာပန်ပြီးတဂရဂံပဲတဂရဂံပြီးအနာဂံပဲအနာဂံပြီးရဟန္တာပဲနိဗ္ဗာန်ယူသိငြိမ်းယူလို့တော့လေဟုတ်ကလားအပယ်အပယ်အပယ်လေးပါတကားပြည့်ပြီးတဲ့သောတာပန်သောတာပန်ဖြစ်ပြီးလို့ရှိပြန်ပြီးတော့ပုထုရှင်ဖြစ်နေပါတော့မလားမဖြစ်နေတော့ဘူးဟင်သူ့ဣတ္တလံကတဂရဂံအနာဂံရဟန္တာဟင်ဒီလိုတက်သွားမှာပေါ့နော်သောတာပန်ဖြစ်တဲ့ဥပမာပယ်လေးပါးကတည်ပြီးအရေးမကြီးဘူးလားအရေးကြီးနေပါအဲအင်တိုင်းကြီးတယ်ပြန်ပါသဘောထားကြသဘောထားကြအရေးကြီးတယ်ဘောမြောက်လာပါနော်အဲ့ဒီတော့တက်စာတိမအပယ်လွတ်တဲ့တရားဟင်သောတာပန်တက္ကရာကအနာဂံဖြစ်မှာနော်အရေးကြီးတယ်အရေးကြီးပါအဲ့ဒီတက်စာတိအောင်ရမ်းပြရတာဆိုတာမှတ်ရမယ်ဟုတ်ကဲ့မဟုတ်လားငါကြည့်တာမှတ်ရမယ်ဟင်ပြန်ပါဒါကတော့ကိုမြတ်စွာဘုရားယဟန်နေယဟန်နေကိုဟောတာဟင်ပြန်ပါယဟန်နေကိုဟောတာဟင်ပြန်ပါယဟန်နေကိုဟောညာတော့လေလူလည်းပါတယ်ပြန်ပါနော်အတိတ်မှာဖြစ်တဲ့လူတွေဟာဟင်အတိတ်ကာလကဖြစ်တဲ့လူတွေဟာဟင်ပြန်ပါအဲဒီကဖြစ်တဲ့လူတွေဟာဟင်ဘာလို့ဆရာအတိတ်ကာလကဖြစ်ကြတော့ဟင်သစ္စာလေးပါတိအောင်လို့လူဖြစ်တာပြင်းပါအနာဂတ်ကာလမှာလူတွေဖြစ်တာဟင်သစ္စာလေးပါတိအောင်ဟင်သစ္ဆုတ်ပံကာလမှာလူတွေဖြစ်တာသစ္စာလေးပါတိအောင်ပြင်းပါဟုတ်ကလားအဲ့လိုယူလို့ရှိရဲ့ပြတ်စွာဘုရားဟောတော်မူတာမလျော်ဘူးလားလျော်ပါဘုရားမတည့်ဘူးလားမလျော်ပါဘူးလားလျော်ပါတယ်ဟုတ်ကဲ့မလားပြင်းပါဩငါတို့အိမ်ယာတီထောင်လို့ဘောင်မှာလူတွေဟင်လူတွေနဲ့လူတွေလို့ရတယ်အဲ့ဒါစဝနေရေးစဝနေရေးနဲ့သွားရလာရဲ့လုံဟဲ့ကဲဟဲ့ဟင်စဝနေရေးနဲ့သွားရလာရဲ့လုံဟဲ့ကဲဟဲ့ဟင်စဝနေရေးနဲ့အချင်းကုံသွားမယ်ဆိုရဲ့ဟင်စဝနေရေးကုံသွားမယ်ဆိုရင်ဘာမှအကျိုးမရှိဘူးနော်အဲ့ဒီစဝနေရေးကလည်းစဝနေရေးပဲဟင်အဲစဝနေရေးကအလုတ်တွေရှုပ်ပြီးတော့နေတဲ့အတော့အတွင်းမှာဟုတ်ကလားတစ္ဆာလေးပါးကိုကြည့်အောင်စူးစမ်းရမယ်နော်အဲဤကဒုက္ခတစ္ဆာဤကသမုဒ္ဒတစ္ဆာဤကနိရောဓတစ္ဆာဟုတ်ကလားဤဒာဤတဏမတဝါသောဤဒာဤတဏမတဝါသောလောကီစိတ်စေတေယုတ်တိ
Dokkha dokkha desami iti ido yatha buddha ma paum bya ho ma va ma dana di ti ni Yema Tena ma de ba do Yema Yona khanda Ena dokkha sissa so ba lo go Yema Eh Tena ma de ba do Tena go chan tena go chan Yema Pe ne yong chan ya do Yema Tamudi sissa Yema Tamudi de Tumuriya tisa huay de ka tana te ya de. Tiena. Era yong tumuriya tisa huay de ka te bu lu. Tiena. Era yong tana lu chan. No? Tana ma dva to lo ki se se de yo ki. Dokkha dokkha tisa mi. Tiena. Eh lu ti yong siu. Tiena. Ti lu ti yong de. Tiena. Eh? Ti yong ho ya usa. Tiena. Ti ma ho. ที่อ๋อฮ้อล่ะโหที่อ๋อฮ้อล่ะหน้าฉีดาเนี่ยหน้าถองนี่แหละใช่มั้ยหอกล่ะอ๋อทุกข์ทิสสาสุดาตนามะตวะดอหิตนามะตวะดอลอกิเสสเสยยุกโกทุกข์ทิสสาสุดาหิใช่มั้ยไม่ติไล่ไหนมุล่ะไม่ติไล่ไหนมีดีหน้าฉีดาเนี่ยจ้าไล่ดาใช่มั้ยบ้ามาหุบ่มาจ้ะบ่มาเป้อติมาเลยจ้ามาบ่ติบาดอกข์ทิสสาติบาดอมล่ะไม่ติไหนมุใช่มั้ย นาชีดาเนี่ยตนามะตวะดอลอกิเสสเสยยุติทุกขะทิสสาตนามะตวะดอลอกิเสสเสยยุติทุกขะทิสสาตนามะตวะดอลอกิเสสเสยยุติทุกขะทิสสาหิใช่มั้ยใช่นาได้ใช่มั้ยใช่มั้ยมั่นแล้วมั่นมั้ยใช่มั้ยถูกมั้ยมั่นมีมุล่ะมั่นมีป่ะเปิ้ลมั่นมีอ๋อใช่มั้ยตนามะตวะดอลอกิเสสเสยยุติทุกขะทิสสาอย่าถามูดาปะตานาติเยใช่มั้ย ဟုတ်တဲ့အတိုင်းသိတာဆိုပါတော့ဟင်မဟုတ်မှမှာဖောက်ဖောက်ပြန်ပြန်သိတာမဟုတ်ဘူးမဟုတ်မှာဖောက်ဖောက်ပြန်တဏှာမတဝါတော့တဏှာမတဝါတော့ယုံနာခန္ဓာဟာဒုက္ခသစ္စာလို့သိတာမှန်မှန်ယုံယုံဖောက်ဖောက်ပြန်ပြန်သိတာလားဆိုတော့မဟုတ်ဘူးဟုတ်ပါဘူးဟုတ်တဲ့အတိုင်းမှန်တဲ့အတိုင်းသိတာသိမှန်ပြထားဟုတာညာသိတာပါဟုတ်ကဲ့လားသိမှန်ပြထားဟုတာညာဟုတ်တဲ့အတိုင်းမှန်တဲ့အတိုင်းသိတာပြထား
မမလို့ရှိရင်ဘဲတော့နားလည်းနေမုဏသစ္စာလည်းနားမလဲဘူး
နော်ဟာအခုဝင်တဏှာမတပါတော့လောကီစိတ်စိတ်ရုပ်ဒီဒုက္ခသစ္စာဟဲ့ကဲ့မသိနိုင်ဘူးလားသိနိုင်ပါဘူးအခုဖြစ်ချင်းသိနိုင်တယ်ဖြစ်ချင်းသိနိုင်ပါနော်ဘုံသုံးပါးနဲ့ဖြစ်လို့ဖြစ်ချင်းတဲ့တဏှာကလောဘဟင်အဲ့ဒါသမှုရသစ္စာအခုဖြစ်ချင်းသိနိုင်တယ်မှတ်တာကိုနော်ဟောတရားဟောတရားဟောပြီးတဲ့ခါဟင်တရားဟောပြီးတဲ့ခါရဘယ်ဟာလဲဒုက္ခသစ္စာဟင်မသိဘူးကြားတော့ကြားရတာပါဟင်ကြားတော့ကြားရတာပါဟင်မှတ်မိဘူးဟောလို့ပြောရင်မကောင်းဘူးမကောင်းပါဟုတ်ကလားဘယ်နဲ့မှတ်ပြီးရဟင်ဒုက္ခသစ္စာဆိုတာတဏှာမှတပါတော့လောကီစိတ်စိတ်ရုပ်ကိုဒုက္ခသစ္စာခေါ်တယ်ဟင်ဟုတ်ကလားအဲ့ဒါပြောတာရမယ်ပြောရမယ်အဲသမုဒ္ဒသစ္စာဆိုတာကလူကုံနဘုံဘုံသုံးပါးမှာဖြစ်လို့ဖြစ်ခြင်းတဲ့တဏှာအဲ့ဒါသုဒ္ဒသစ္စာနော်ပြီးတော့မှတဲ့အဲလူဘုံသုံးပါးမှာဖြစ်လို့ဖြစ်ခြင်းတဲ့သုဒ္ဒတရားအကြောင်းတရားမဟုတ်လားအကြောင်းတရားဘုံသုံးပါးမှာလူကုံနမှာလူနတဖြစ်တာကျိုးတရားမဟုတ်လားအကြောင်းတရားကသမုဒ္ဒသစ္စာအကျိုးတရားကဒုက္ခသစ္စာဒီလိုမဖြစ်ဘူးလားဒုက္ခသစ္စာဖြစ်ရင်အဲ့ဒါအကြောင်းကိုပယ်ဆရမယ်ဟုတ်ကလားအဲဘုံသုံးပါးနဲ့ဖြစ်လို့ဖြစ်ခြင်းနဲ့တဏှာရကလောဘဟင်ဘုံသုံးပါးနဲ့ဖြစ်ဆိုပြီးတဏှာရလောဘတဏှာပယ်တဏှာသတဏှာဖြတ်ဟင်တဏှာပယ်တဏှာဖြတ်တဏှာသတဲ့မဲ့အကျက်မဲ့ကျက်အဲ့ဒါကမဲ့ကသစ္စာအင်းပါသိပြီမဟုတ်လားဟင်နားရှိတာနဲ့ကြားလိုက်တာပဲမမှတ်ဘူးမမှတ်ဘူးမမှတ်လို့ရှိဘဲတော့ဘူးဟင်တဏှာပယ်တဏှာဖြတ်တဏှာသတဲ့မဲ့အကျက်အကြောင်းကိုပဲသတ်တာဟုတ်ကလားဘုံသုံးပါးမှာဖြစ်လို့ဖြစ်ခြင်းနဲ့တဏှာကြောင့်ဘုံသုံးပါးမှာယုံနံခန္ဓာတဲ့အသက်အသက်ဖြစ်နေတာ哦အဲ့ဒါဒုက္ခသစ္စာ哦နော်အဲ့တော့အကြောင်းကိုပဲသတ်လိုက်တော့အကျိုးတရားရှိနေဦးမလားရှိနေတယ်အကျိုးတရားမရှိနိုင်တော့ဘူးအဲ့ဒါကြောင့်တဏှာပဲတဏှာသတဏှာဖြတ်တယ်ဥပါဒနာမဲ့အကျက်တရားအထုတ်တာတရားအထုတ်တာဟဲ့ဥပါဒနာမဲ့အကျက်ဆိုတာတရားအထုတ်တာခန္ဓာတွင်းညာသိပြီတော့ခန္ဓာတွင်းသနာဖြတ်လိုက်ပြက်လိုက်ဖြတ်လိုက်ပြက်တာကိုကြည့်ပြက်တာကိုကြည့်ဟင်ဖြစ်ပြက်ကိုတီဗီယံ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 သိနေတာရှင်းပါဟင်တီဗီယံသိနေတာဟင်နာပဲတဲ့မဲ့အကျင့်ခေါ်တယ်ရှင်းပါအဲ့လိုတီတဲ့ကနေဩဖြစ်ပြက်တွေကဖြစ်ပြက်တွေကဒုက္ခသစ္စာတွေပဲရှင်းပါဒီဖြစ်ပြက်ကိုလုတ်ပေးတဲ့တဏှာကလုံ့လသစ္စာပဲတဏှာပဲတဲ့မဲ့အကျင့်ကမဲ့ကသစ္စာပဲတဏှာပဲတဲ့မဲ့အကျင့်ရှင်းတော့အရဟတမဲ့တော့တဏှာအသက်မဖြစ်တော့ဘူးအရဟန္တဆွေးနေတော့ခန္ဓာလည်းအသက်ဖြစ်တော့ဘူးတဏှာခန္ဓာအသက်မဖြစ်ဘဲအမြဲကြီးရဲအငိမ့်တာရဲဆက်အာရဏနိဗ္ဗာန်နိရောဓသစ္စာဟင်ဒီလိုတည်မသွားဘူးလားတော့ဒီပါနေနော်အဲ့ဒါကြောင့်တဏှာပဲတဲ့မဲ့အချင်းကမေကသစ္စာဟင်တဏှာပဲတဲ့မဲ့အချင်းချင်းတော့အရဟတမဲ့တော့တဏှာအသက်မဖြစ်ဘူးဟင်တဏှာကအသက်မဖြစ်တာခန္ဓာဖြစ်ဦးမလားခန္ဓာလည်းဖြစ်တော့ဟင်တဏှာခန္ဓာအသက်မဖြစ်ပဲတဏှာခန္ဓာအသက်မဖြစ်ပဲအမြဲကြီးရဲအငိမ့်တာရဲဆန္ဒအာရိတာဟင်အဲ့ဒါနိရောဓသစ္စာအဲ့ဒါနေရောသစ္စာဟင်အဲ့ဒါလို့ဟင်သစ္စာတိအောင်သစ္စာတိအောင်ဟင်ခြေကဒုံးကယဟန်ခန္ဓာလည်းသစ္စာတိအောင်ဟုတ်ကလားအနောင်ကိုယဟန်ခန္ဓာလည်းသစ္စာတိအောင်ယခုပစ္စုပန်ယဟန်ခန္ဓာလည်းသစ္စာတိအောင်နော်အဲ့သစ္စာတိအောင်ယဟန်ခန္ဓာတဲ့နော်အဲ့ရည်ရွယ်ခြင်းမရှိဘူးသူများရောင်လို့ရောင်အမဲတောင်မမြောင်မမတိယဟန်ခန္ဓာမဟုတ်ဘူးဆိုတဲ့အဓိပ္ပာယ်ဟင်ဒါကြောင့်ယခုယဟန်ခံရတယ်မဟုတ်လားအဲယုံယဟန်ခံတာလည်းသစ္စာသိအောင်ဟင်ဟင်ဒီနေ့ကလေးဥမသွားခဲ့သစ္စာသိတဲ့နေ့ဥသွားအောင်ဒီနေ့မဥခဲ့သစ္စာသိတဲ့နေ့ဥသွားအောင်အရင်ကြည့်ဘူးလားဟင်အနာဂယန္တာထို့သူပိစ္ဆဝံယန္တာဟုတ်သူနော်အဲ့ဒါကြောင့်ဖြစ်နောက်ယခုယဟံပြုသိမှုသစ္စာသာဖြစ်နောက်ယခုယဟံပြုသိမှုသစ္စာသာဖြစ်နောက်ဖြစ်ဟမ်ဖြစ်ဆိုတာတိတ်နောက်ဆိုအနာဂယခုဆိုပိစ္ဆဝံဟင်ဖြစ်နောက်ယခုယဟံပြုသိမှုသစ္စာလားသိမှုသစ္စာလားဟုတ်လားခြေကတုန်းကယမ်းပြီတာလေသိမှာနင်းအနာကကလားယမ်းပြီတာလေသိမှာပစ္စုပန်ယမ်းပြီတာလေသိမှာဘာပြီတာဟင်သစ္စာသိဖို့ဟုတ်ကဲ့အဲရှင်းအောင်ယခုဟင်သိမှာယဟန်ပြု
ကိုယ်တော်တသ္စာကြောင့်လုံးနေတော့ဟင်ဘာသာမလဲ။ဟုတ်ကလား။စဝင်နေရဲ့အတွက်ဟင်။နေ့ပြင်ကစဝတ်တပည့်ကစဝတ်ဟင်။စဝင်နေရဲ့အတွက်အလုတ်ထုတ်တယ်။ဟုတ်ကဲ့။အဲ့ဒါကြောင့်တသ္စာမသိအောင်ကြိုးနေဘူးဟင်။သူတို့ချင်းကြီးတွေချင်းကြီးတွေဟင်။ချင်းကြီးတွေမြင့်ကြီးတွေနွားချီတွေချွေးချီးတွေကတွေအကုန်လုံးခံနေတာ။ဟင်။ချင်းကြီးတွေမြင့်ကြီးတွေတွေ့ကြည့်ရတယ်ဟင်။ချီးချီးတာအကုန်လု
ဟုတ်ပါဘူးဟုတ်ပါဘူးဟင်အဲမရနိုင်ဘူးရှင်းပါအဲ့ဒါတော့မဟုတ်ဘူးဘုရားဒေနာဟုတ်ပါလားရှင်းပါဘယ်လိုပဲစားဝယ်နေရင်အတွေ့ရှုပ်တယ်ဆိုသေးကမူဟင်ဤကဒုက္ခဤကသမုဒ္ဒေဤကနေတော့တာဤကမဲ့ကဟင်တစ္ဆာတိအောင်ကြိုးစားရမယ်အဲ့ဒါမှရခဲ့တော့လူ့ဘဝရရုံးနာမယ်ရခဲ့တော့ယောက်ျားဖြစ်ရခဲ့တော့မိန်းမဖြစ်အဲ့ဒါမှနတ်သွားမယ်တော့လို့ရှိရဲ့သစ္စာမသိလို့ရှိရဲ့အရှင်းရှင်းတော်ဘုရားတော့လည်းသစ္စာမသိလို့ဘယ်လိုတည်တယ်မရဟင်ယခုဘုရားလည်းသစ္စာမသိတာနဲ့ဘယ်လိုတည်တယ်မရဟင်နောင်ကိုဘောရအောင်မလားမရပါဘူးသစ္စာမသိရဲ့ဘယ်တော့မှမရဘူးသစ္စာဒီမှာရမှာအဲ့ဒါတစ္ဆာမှတ်ရှင်းပါနော်သစ္စာမှတ်သစ္စာအပြောင်းမှတ်ဟင်သို့တော်ဟင်ဒီနေ့ဟင်အဲသုံးလာပြီဟင်သုံးလာပြီမို့လားသုံးလာပြီပါဟင်သုံးလာပြီဗုဒ္ဓနေဟင်ပြန်ပါသုံးလာပြီဗုဒ္ဓနေပြန်ပါဟောသုံးလာပြီဗုဒ္ဓနေပြန်ပါဗုဒ္ဓနေဆိုတော့ဘုရားဖြစ်တဲ့နေ့ပြန်ပါနော်ပြန်ပါအဲ့ဒါဃောရမဃောရမမြတ်စွာဘုရားဃောရမမြတ်စွာဘုရားအဲလက်ထက်မှာထိုးခဲ့လို့ရှိရဲ့ဟင်ဃောရမမြတ်စွာဘုရားဟာဟင်ဒီဥစွာဒီပင်ကရာမြတ်စွာဘုရားဒီပင်ကရာမြတ်စွာဘုရားဤလက်ရတော်ချင်းရဲ့မှာနိဒာပြရရရခဲ့တယ်နိဒာပြရရရခဲ့တယ်အဲ့ဒါနိဒာပြရရရခဲ့တာကောဟင်အဲ့ဒါလည်းကဆုံးလာနေနေဟင်နိဒာပြရရရဆုံးလာရဲ့နော်ဒီတော့မှာခွာတော်မူတယ်ဖျားပြင်းတဲ့ဘဝဖျားပြင်းတဲ့ဘဝဟင်ခွာတော်မူတယ်အဲ့ဒါလည်းသုံးလာရည်ရဲ့ဖျားဖြစ်တာတော့သုံးလာရည်ရဲ့ပြိဋိဘံသာနာတော့ဟင်ဒီပင်ကရာမြတ်စွာဘုရားလည်းရှင်မနေကြကြတဲ့ဧကံဟင်ဖြစ်ကိုအဲစိတ်သိင်းရှင်းတဲ့သဘာဝသိကြတော့ဟင်လောကမှာဃောရမမြတ်စွာဘုရားဖြစ်နေတယ်ဟင်လောကမှာဃောရမမြတ်စွာဘုရားဖြစ်နေတယ်ဟင်မိတ္တပြရဲရလည်းမဟုတ်လားအဲ့ဒါပါနေတော့သုံးသုံးလိုက်ပါဘူးနော်ပြီးတော့မှဘုရားဖြစ်ဘုရားဖွာတော်မူတာသုံးလိုက်ပါဘူးဘုရားဖြစ်တော်မူတာသုံးလိုက်ပါဘူးပြိဋိနိဗ္ဗာန်သာနာသုံးလိုက်ပါဘူးတိုင်းကျုံလဲကျုံတတ်တယ်နော်အဲ့ဒါတော့မှတ်သွားရဟင်ဒီနေ့ကသုံးလာရုံးလားသုံးလိုက်ပါဘူးသုံးလာပြီဗုဒ္ဓနေသုံးလိုက်သုံးလာပြီဗုဒ္ဓနေအဲ့ဒီဗုဒ္ဓဗေဗေဘယ်ချင်းရဲ့ဘုရားဖြစ်တာတော့ဟုတ်ကလားအဲ့ဒါဘိုးတော်အင်းစနာမင်းကြီးမြတ်စွာဘုရားရဲ့ဘိုးတော်အင်းစနာမင်းကြီးဟင်ခေဝီလရတေတို့နဲ့တိုင်မင်းမိပြီဆိုတော့မှဟင်အမဟာတရေကိုအကျွဲ့နှစ်ခုထားပြီးတော့မှချိုးပြတယ်အကျွဲ့နှစ်ခုထားပြီးတော့မှချိုးကြီးကစပြီးတော့မှဟင်ထောက်ဆယ်နဲ့69ခုနှစ်မှာဟင်အာနိဒာပြအဲပရိသတ်နေနေရဲ့ချက်ခုနှစ်မှာဟင်အဲမွေးဖွားတော်မူတယ်ဟုတ်ကလား9ခုနှစ်မှာဟင်တောထွက်တော်မူတယ်ဟင်ဘောလုံးကအေးရခါနဲ့ဟင်အဲအဲ့ဒါဟင်မဟာတကရဲ့မဟာတကရဲ့မဟာတကရဲ့ဟင်304ခု304ခုဟင်ဘောရောအင်းနာမင်းကြီးဖြူချင်းတည်းရဲ့ပြည့်ရသုံးခုပြည့်ရနဲ့သုံးခုဟုတ်ကလားပြည့်ရနဲ့သုံးခုပထုံးလာပြည့်ပြည့်ရနဲ့သုံးခုပထုံးလာပြည့်ပုံခုနေတယ်ပုံခုနေတယ်ဟင်ဒီနေ့ပါနေတော့ဒီနေ့ပါနေလဲနင်းနေလားနေ့ကတော့လွဲပါပေါ့နေ့ကတော့လွဲပါနော်နေ့ကတော့လွဲပါအဲ့ဒီရတရား၃ခုပထုံးလာပြီဘုဒ္ဓဟူးနေဟင်အယုံတက်ချင်ဟင်စမ်းနေဟင်စမ်းနေဝိသာခာနဲ့ခါနဲ့ဆယ်ပြီးတော့ဟင်စမ်းနေဝိသာခာနဲ့ခါနဲ့ဆယ်ပြီးတော့35နှစ်မှာဖျားဖြစ်တာရှင်းပါဖျားဖြစ်တဲ့နေ့ရှင်းပါဟုတ်ကလားမဟာတကရေဟင်မဟာတကရေတရား၃ခုပထုံးလာပြေဘုဒ္ဓုနေဟင်ပထုံးလာပြေဘုဒ္ဓုနေအာယုန်တဲ့အချိန်ရှင်းပါအာယုန်တဲ့အချိန်ရှင်းပါဟုတ်ကလားစမ်းနဲ့ဝိဒါခာနဲ့ခါရှင်းပါ
ဖြစ်ပြီးတော့35နှစ်မှာဟမ်35နှစ်မှာဖရာဖြစ်တယ်ဟုတ်လား29နှစ်တော့ထွက်တယ်မဟုတ်လားဖြစ်မှာ6နှစ်ဒုက္ခရာဆီရကျင့်မဟုတ်ဘူးလားဟမ်အဲဒီတော့35နှစ်ပါဖရာဖြစ်တယ်နော်အဲ့ဒါကြောင့်ဖရာဖြစ်တဲ့နှစ်ဟင်အမဟာဘုရောဣန္ဒရာမင်းကြီးဒေဝိလာရတေတို့နဲ့တိုင်ပင်ပြီးပြီဆိုမှမဟာတရေကိုဖြိုပြက်တယ်ဖြိုပြက်တော့အကျွမ်းထာရီယာစပြီးတော့မှအဲတရားသုံးခုပထုံနာဟုတ်သူနဲ့နော်အာယုံတက်တဲ့အချိန်နော်စနဲ့ဝိဒါသာနှစ်ခါဖြစ်ပြီးတော့မှမွေးဖာတော်မူရဲ့ဟုတ်ကလားအဲ့ဒါဖရာဖြစ်တဲ့နေ့အဲ့ဒါကြောင့်ဘုရားနေ့နေ့ပဲတွေ့တယ်ဟဲ့နေ့ကတော့လွဲကြည့်လွဲမယ်လေလမလွဲဘူးနော်အဲလကမလွဲဘူးအဲအဲ့ဒါခြေကတော့ဖျားဖြစ်တယ်လားဟင်အဲ့ဒါလည်းဆုံးလာပဲဒီခုလည်းဆုံးလာပဲဒါလည်းရင်းတူတယ်ဟုတ်ကဲ့ဟုတ်လားဒီနေ့ဒီခုတဆုံးလာကတော့ကိုတနေ့လာနေဟုတ်ကဲ့လားဖျားဖြစ်တဲ့နေ့ကတော့ဘုဂူးနဲ့ဟင်ဒါတာဒီနဲ့နေလေးလွဲတာနဲ့အရင်ကြည့်ဘူးသူကတော့ကြိုးတိုးပြီးတော့သွားတာဖြစ်သေးရောအဲလွဲကြည့်လဲနဲ့ဟုတ်ကောင်လားအဲ့ဒါကြောင့်ညာဘွားပြစ္စာဤလေးတိုင်းအိုက်ကံမဟေဆုံးလာရင်ပြောဆိုမဟုတ်လားဟုတ်ကလားအိုက်ကံမဟေဆုံးလာရင်ညာဘာလို့ညာရရဒီလင်းကလာမြတ်စွာဘုရားအဲသိနော်ပါသိတာပြရတဲ့ရတာအဲ့ဒါပါနေတော့ကဆုံးလာပြီနော်အဲပြီးတော့ဖွားတော်မူတာဖွားတော်မူတာဖွားတော်မူတာဆုံးလာပြီဘုရားဖြစ်တော်မူတာနော်အဲပြီးတော့ပရိနိဗ္ဗာန်သာနာဆုံးလာပြီဒါကရေ၄၈ခုအဲတရား၄၈ခုအဲဆုံးလာပြီဟုတ်ကောမလားအဲ့ဒါကြောင့်ဗျာဘွားဖြစ်သာဤလေတာဧကမဟေသုံးလာရေဧကမရာဟင်အဲ့ဒါလည်းနားရှိတာနဲ့ကြားလိုက်တာပဲမှတ်မယ်ဆိုရင်မမှတ်နိုင်ဘူးလားမှတ်နိုင်ပါဘူးသိရတာသုံးပုံသိနေအောင်မလားမသိဘူးဟင်မသိဘူးမှတ်မရဘူးဟုတ်ကောလားအဲ့ဒါကြောင့်ဗျာဘွားဖြစ်သာဟင်ရလာရတဲ့ရအဆုံးလားဖွာတာဖွာတာအဆုံးလားဖြစ်တာဖရာဖြစ်တာစံကပြိဋိနာသာနာနော်အဲ့ဒီဟာလေးအဲ့ဒါအဲမှတ်နိုင်ပါတယ်မှတ်နိုင်ပါဘူးနော်အချဟာတွေမမှတ်နိုင်ရင်ရှိပါသေးတော့အချဟာတွေမမှတ်နိုင်ရှိပါသေးတော့ဩမြတ်စွာဘုရားအဆုံးလားဒီမြတ်စွာဘုရားအဆုံးလားဒီနေကြီးမှာအဆုံးလားဒီနေကြီးမှာဟင်အာမြတ်စွာဘုရားရှင်ကိုယ်တော်မကြီးဟင်ဩຢາໄດ້ຂັນຢາໄດ້ຂັນແລ້ວລະໂຕກໍມາမြတ်စွာဘုရားຢາໄດ້ຂັນແລ້ວລະအဆုံးလားဒီနေລະအဲမူဖွာတော်မူຢາໄດ້ဆုံးလားဒီနေລະဘုရားပြတဲ့ဆုံးလားဒီနေລະປະໄນວາການဆုံးလားဒီနေລະဟင်အဲ့တော့ໄປຊິອောင်တော့ຫມັດຕົວຢາကြည့်ရမသိရနေရောဟမ်အဲတိနေကောင်းတာပေါ့လေမသိရနေရတော့ဟုတ်ကောဟုတ်ကောဒါကြောင့်တော့ဝေးကြီးလာဟင်အဲဝေးကြီးလာရတယ်နော်အဲ့ဒါတော့ကလေးတော်မှတ်သွားကြနော်ဟောကျန်တဲ့အစီရင်နေဟင်ကျန်တဲ့အစီရင်ရယ်ဟင်ဟောဥဟိင္ကဟင်အဲ့ဒါထုတ်ပြပါလည်းနဲ့ဟင်အာဘုရားနေသဆုံးလာရေဘုရားနေဟောဒီလိုလဲဆိုရယ်ဟင်သဆုံးလာပြီရောင်ရည်သွန်းမယ်ဟုတ်ကလားသဆုံးလာကြတော့ရောင်ရည်သွန်းတယ်ဟုတ်ကလားအဲရောင်မင်းကြီးဖះပွင့်တဲ့ရောင်မင်းကြီးဖះပွင့်တဲ့ရောင်မင်းကြီးအဲ့ဒီရောင်မင်းကြီးမှာနေတဲ့ကပူပြီးတော့နေတော့ဟင်အဲရင်းကြီးကခါပြီးတော့နေတယ်ဟုတ်ကလားအဲ့ဒါနဲ့အဲရောင်မင်းကြီးနှုံးနှုံးပြီးတော့နေတော့ကိုရေလောင်းရတယ်ရေလောင်းရတယ်ရေလူးရတယ်ဟင်အဲ့ဒါညောင်ပဲညောင်ပဲညောင်ပဲဆိုညာတော်ဒီဖရာပွင့်တဲ့ညောင်ပဲကိုအာယုံပြုဟုတ်ကလားဖရာပွင့်တဲ့ညောင်ပဲကိုအာယုံပြုတဲ့ပရိဘောကရှိပြီညောင်ပဲဟာလေပရိဘောကရှိပြီမဟုတ်လားပရိညာကပရိဘောကရှိပြီကိုအာယုံပြုပြီးတော့မှဟင်
ရေလောင်းကြဟုတ်ကဲ့လားရေကျိုးကလည်းဆဲပါမို့လားရေလူဒါနာကျိုးဆဲဝါကရေလူဒါနာကျိုးဆဲဝါကရေစိတ်ရှိခြင်းသာသံတရားနဲ့ကြည်ရခွန်အားကြီးညာပညာရေသာမင်္ဂလင်ရပေါ်ပါဆံရံညာဤကျော်ချကုန်ဝါကိုယ်မှစင်ကြဲကျိုးဆဲမဲ့ပြင်လို့ရင်တောင်းတာရေကိုရဤဆက်လာပြန်ပူခြင်းခံရင်မရှိကြင်ဒီကြံရင်ပါရမေကုန်ဒီဟာရည်လူပဲလို့ဖြစ်ရင်သူညမှာနေခါကြတော့ဖြတ်ဖြတ်လို့ပူလိုက်တာပူလိုက်တာရည်လူပဲဖြစ်ပေါ်တော့ဟာရည်သူတော့ဟင်သူ့မှာသူ့ကိုကြီးအေးနေတဲ့နော်ရည်လူပဲဘူးတဲ့ပုဂ္ဂိုလ်ဟုတ်ကဲ့လားဒီနေရာမှာရက်ခါတဲ့အိုင်လာတဲ့အိုင်လာတဲ့ရက်ခါတဲ့ဟုတ်လားသူ့သူ့ကိုကြီးမှအေးနေတယ်ဟုတ်ကဲ့လားအာသူ့ကိုကအေးနေအဆောင်ကြတော့မချမ်းဘူးလားဆမ်းကြဆမ်းနေသူ့မှာတော့ရင်းနှွေးရင်းနှွေးပက်ရှိတော့သူ့ကိုကရင်းနှွေးပက်ရှိတော့နှွေးခါကြတော့နှွေးနှွေးရင်းနေတယ်ဟုတ်ကဲ့လားအဲနဲ့ဆောင်ခါကြတော့အဲဆောင်ဆောင်ခါကြတော့သူ့သူ့ခေါဏကြီးဟာရင်းနဲ့ကြည့်လို့နှွေးနေကြီးလေနှွေးခါကြတော့ရေလို့ရေအေးလို့နေတယ်ဟုတ်လားကုကြီးချမ်းကြီးမရှိတဲ့အနှွေးရေလေးလာလို့သူ့မှာပူတယ်လို့မရှိဘူးအဆောင်လေးလာလို့အေးတယ်လို့မရှိဘူးနော်အဲ့ဒီကျိုးတွေရတယ်အပါဒံအပါဒံအပါဒံပါရီတော်မှာခေါ်ပြတာဟင်ကုကြီးချမ်းကြီးမရှိတဲ့လိုရင်တောင်းတာရင်းလို့ရဟင်ရေကိုအော်အဲ့လိုက်တာမိုးရွာပါစေရေတောင်းတာလို့ရှိရဲ့ဟုတ်လားပါတက်ပင်များမှာနေတောင်းတာတက်ပင်များမှာရတယ်ဟုတ်ကောလားအဲဘယ်ရှိမှနေလို့နေလို့တောင်းတာဟင်မိုးကိုအလိုရှိလို့ရှိရတယ်တောင်းကြည့်လေသမားတွေရေလူဖို့မကောင်းဘူးလားဟုတ်ကလားအခြားအခါမလူနေရှိပါလေတော့အခြားအခါမလူရင်တကူးလားဟင်တကူလားဆိုရည်ရည်လုံးတော့မဟုတ်ဘူးလားသိတာတော့ငါတော့လူကြီးမိဘတွေကိုပန်ပြီးတော့ဗာကြီးအမေကြီးရည်လူပြရစေအဲ့လိုပန်ကြပြီးတော့အဲလူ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 လို့ဟဲ့အဲ့လိုသုံးမှခြည်တွေလက်တွေဆဲ့ရင်ခြည်တွေလက်တွေဆဲ့ပြီးတော့ကြီးတွေပါရင်တုံးတဲ့ကြီးရမှာနောက်ကိုတဲအောင်နဲ့တဲအောင်နောက်ကိုတော့အာတဲ့တဲ့ကြီးတဲ့ဖိုးကြီးနဲ့ကြီးတဲ့မလူတော့ဘူးဟုတ်ကဲ့လားအဲလူငယ်ချင်းနဲ့လူငယ်ချင်းနဲ့ကာလသားတွေကာလသားတွေဟုတ်လားကာလသားတွေတယောက်နဲ့တယောက်တယောက်နဲ့တယောက်ဟင်အဲဖွဲ့မရတဲ့တန်ကြတေထိုးဟင်ဖွဲ့မရတဲ့တန်ကြတေထိုးဖွဲ့ရတဲ့လက်ဝဲဟင်နောက်ပိုင်းမှာအဲလိုဖြစ်သွားတယ်နော်အခုနိုင်ငံတော်ဆိုရတာအဲ့ဒါတွေရင်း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 နဲ့ဆိုပြီးပြင်လာတယ်အခုဒီနဲ့ရင်းချေသွားပြီတခါတည်းကရင်းချေသွားပြီအဲ့လိုမလောက်တော့ဘူးဟင်အဲ့လိုပြင်ပြည့်ပြေးတာထိမ့်သိမ့်ပြေးရတယ်။ပြည့်ပြေးထိမ့်သိမ့်ပြေးလို့ရှိရင်ရင်ကျေးလာပါတော့။ဟုတ်ကဲ့ဘုရား။အဲ့အဲ့လိုရှိတာတော့ဟဲ့။အဲ့လိုယူလူရတဲ့အကျိုးဟင်။အဲ့ဒါကြောင့်တောင်သူကြီးများကတာပြီးတော့ယူလူကိုကောင်းတယ်ဟင်။တာတောင်သူကြီးတွေကမိုးတာတယ်ဟင်။မိုးမရဘူးလေဖေဟာလို့လာပြောတယ်ဟင်။မိုးမရဘူးလေဖေဟာလို့လာပြောတယ်။ဟာတက္ကကြီးဖုံးကြီးကလည်းမိုးရအောင်ကြနေပါလားအဲ့လိုပြဟင်မိုးမရဘူးတဲ့လားပြောတာဟင်အဲ့လားကြောင့်ကျန်းကမှာတော့ရှိတယ်ဟင်ရည်လူဘူးလို့ရှိရင်မိုးရွာနေခြင်းမိုးရွာတယ်ဟင်အဲလိုရင်တောင်းတာရေကိုရရင်ဆက်လာတွင်ဆက်လာတွင်ဆိုຫນွေလေးလားဟင်ထောင်းလေးလားဟုတ်ကဲ့လားညီလေးလားဒီနာပူတယ်ဆိုသူ့မှမပူဘူးဆောင်းလေးလားဒီနာချမ်းတယ်ဆိုမချမ်းဘူးဟုတ်ကဲ့လားအဲလိုရင်တောင်းတာဟင်တက်ပင်ရမှနေလို့တောင်းတာတောင်းတာတောင်းရမှနေလို့တောင်းတာတောင်းတာသဘုတ်ပြတဲ့မှနေလို့တောင်းတာတောင်းတာဘယ်မှနေလို့တောင်းတာတောင်းတာဟင်ရေလိုတယ်ဆိုရနေရဲ့ဟုတ်ကဲ့လားအဲ့ဒါကြောင့်ဟင်အဲတကူးလာခါဟင်အဲ့ဒါရေလူရဖို့ရတက်ကျွန်းရတယ်နော်တက်ကျွန်းရတယ်ဟင်အဲတကူးလာမလူမင်းလို့ရှိရဲ့တဆုံဆုံလာပြီရောင်ရည်တွမွဲနေတဆုံလာပြီရောင်ရည်တွမွဲနေတဆုံလာပြီရောင်ရည်တွမွဲနေနည်းနည်းတွမုံလား
့အဲတဆုံးလာပြည့်ဘုရားနဲ့ဘုရားဖွာတယ်နဲ့နော်တဆုံးလာပြည့်ရောင်ရင်သုံးမနဲ့ဟင်အဲဒီရောင်ရင်သုံးမနဲ့မှာဖြစ်ဖြစ်ဟုတ်ကလားအာပြီးတော့ပါအာတကူလာမှာဖြစ်ဖြစ်ဟုတ်ကလားလိုလင်တောင်းတာရေကိုလိုရင်တောင်းတာရတယ်နော်အဲဒီတော့တောင်းတူကြီးလောက်တဲ့လူတွေအများဆုံးဟင်အဲဘုန်းကြီးရေလူညရှိတယ်တချို့တကာရေလာလျှောက်ခါကိုမိုးမရဘူးလေဖေအဲလေတကာကြီးမိုးရောင်ဘုန်းကြီးကတတ်နေမှာလားအဲလေဖေမိုးမရတဲ့ချောင်းချောက်ရတာကျန်ကန်ထဲမှာတော့ရှိတယ်ဟုတ်ကလားရေလူဘူးလို့ရှိရင်ရေလူဘူးလို့ရှိရင်မိုးရတယ်အဲမိုးကြီးပြေးထန်သွားရပါစေဆိုလို့ရှိရင်ဝါရလည်းဆိုတယ်ဟုတ်ကလားလိုလင်းတောင်းတာရေကိုရည်ဆက်လာအတွက်ပူခြင်းချမ်းခြင်းမရှိကံဒီကျန်ရင်ပါရမေကုန်ဒီကျန်ရင်ပါရမေကုန်လေအဲလိုရှိတယ်နော်ကျန်ရင်ပါရမေကုန်လို့အဲလိုဖြစ်ရှိတယ်နော်အဲဒါကြောင့်ဒီလူဒါနကျေးဇူးပါကစိတ်ကျေးဆင်းလာခန္ဓာရနေကြီးကခေါ်အားကြီးရာပညာရေသာမဏေကျင်းရပေါ်ပါဆံရများဤကြောတဘုံဝါကိုမှာကျင်းကျကျိုးဆဲမဲ့ပြင်လိုလင်းတောင်းတရေကိုရဤဆက်လာအတွက်ပူခြင်းချမ်းခြင်းမရှိကျင်းဒီကျမ်းရင်ပါရမင်းကုန်ဒီအဲ့ဒါတွေကလိုအပ်တယ်မဟုတ်လားဟင်မိုးကခေါင်းရင်ခေါင်းမဲ့ဟုတ်ကလားမိုးကခေါင်းရင်ခေါင်းမဲ့လူတွေကလည်းမိုးခေါင်းကြရလူတွေကလည်းမိုးခေါင်းမဲ့အလုတ်တွေလုံနေကြတယ်ဟုတ်ကလားစားချင်တာလည်းစားပြီးတော့စားချင်တာလည်းစားဘူးဟုတ်ကောလားအခုကာလအလူတွေကြည်စားနာတော့ဟုတ်လားအလူတွေကြည်စားလာတယ်ဘယ်ဟာမှာဟင်ဝိတ်ကျက်မပါတာမရှိဘူးအလူတိုင်းကြည်စားတယ်ဘိုင်းစားချပြီးတော့ပြီးရတာဟင်စားပြတာလည်းဟင်ပြောလည်းမယ်တပည့်တော်တို့တတ်တာဟုတ်အောင်ဘုရောဒုညတတ်တာဟုတ်ဟင်ဒုညတတ်တာပန့်တကူဝဲတာပါပြောလည်းနဲ့ပြောလည်းနဲ့ဟုတ်ကလားအာတတိချင်းမွန်းကြည့်ဟုတ်ကလားအာတတတော်ကြည့်ဟုတ်လားချင်းမွန်းတော်ကြည့်ခမြောက်အောင်ကြည့်တော်ကြည့်ဘာမြောက်တော်ကြည့်လေးရောက်လေးရောက်ဟင်ပါဏာတိပါဒတိတခုလို့ဟင်အကိုရင်တတ်တူဝုံးမြောက်တော်ကြည့်အကျဉ်းချံပေးတယ်လူဟင်အာတတတော်ကိုသဘောတူတယ်လူဟင်လေးရောက်လေးရောက်ပါဏာတိပါဒစင့်သွားတာကြီးလေဟမ်ပါဏာတိပါဒကံတင့်သွားတာကြီးနဲ့တယောက်ကဲမဟုတ်ဘူးဟုတ်ကောလားအဲ့ဒါတွေတတ်ချင်တာတတ်ပြီးတော့မှစားနေတာစားရင်ကဲဒါမို့မိုးမရရင်အချောင်းလေးတရားအောင်ဆောင်တာဟုတ်ကောလားအဲရှေ့ဆောင်သွားလားကောက်ကောက်ပါကနောက်သွားတစ်ဆိုင်ကောက်ကောက်လိုက်ရှေ့ဆောင်သွားလားတရားဟင်အဲလုတ်ခင်းတာလုတ်နေတော့ဟင်နောက်လူတွေနောက်နောက်နွားတွေလည်းဟင်မြက်ကိုကူးတဲ့နွားတွေဟာဟင်ခြေဆုံးကူးတဲ့နွားဖြောင်းရောက်ကူးသွားရင်နောက်နွားတွေဖြောင်းရောက်လိုက်တာဟုတ်လားခြေဆုံးနွားတွေကတည်းကအထက်ကိုဆန်းလိုက်အောက်ကိုဆုံးလိုက်ထောက်ကိုဆန်းအောက်ဟင်အဲလိုကောက်ပြီးကောက်ပွေဟင်မြက်ကိုကူးတဲ့နွားတွေဟာဟင်နောက်နွားတွေလည်းဒါလုံနေနေတာဟင်ခင်နွားကူးတဲ့နောက်ကိုလိုက်နေတာဟုတ်ကလားအဲ့ဒါကြောင့်ရှေ့ဆောင်နွားလာကောက်ကောက်သွားကနောက်နွားတစ်ဆိုင်ကောက်ကောက်လိုက်ဟင်ရှေ့ဆောင်နွားလာကောက်ကောက်သွားကနောက်နွားတွေကောက်ကောက်လိုက်တာပဲနော်အဲ့လိုလုတ်ခင်တာလုတ်ဟင်စားခင်တာစားတတ်ခင်တာတော့ဟင်တော်ဒီပွဲတိုင်းပွဲတိုင်းမပါတာမရှိတာဟင်အာဝတ်မပါတာမရှိကိုမရှိဘူးပွဲတိုင်းပါနေတယ်နော်အဲ့ဒါတွေကလည်းနဲ့ရှင်ရင်ရရင်ကောင်းတယ်။တော်တော်ကောင်းလာမှာ။တော်တော်ကြတော့မောရင်တတ်ထန်းလာကရော့ကန်းလာကတော့အခုနီးနေပြီ။နီးနေပါ။နိုင်ငံကြမှာထိုးခဲ့လို့ရှိတယ်။ရှင်းပါ။တိုင်းပြည်ကြီးတွေအခုအဲရန်ကထက်နေပြီ။ရှင်းပါ။အမေရိကန်နဲ့ယူဆဟင်။ရန်ကထက်နေပြီ။ဒါဟာနောက်ဖြစ်မှာဟင်။နောက်ဖြစ်ချီတော်လက်ချောင်းဟင်။ရှင်းပါ။ရှင်းပါလို့ရှင်သူတို့မှာဘုံဟင်။အနုညုံမုန်းတယ်ဟဲ့လိုခြင်းမုန်းတယ်အပြည့်စုံရှိထားတာအာဂာရီရတာဖြစ်ဖို့ပြက်ဖို့ရင်ကဘာသူကဘာသားကတော့တောင်းပါနဲ့တောင်းပါမလဲသူတို့ဖြစ်ဖြစ်ဖြစ်မှာပေါ့အဖြစ်ဖြစ်ဖြစ်ဘူးပေါ့အဲတောင်းပါမှာတယ်ဖြစ်ပါတယ်ပြောတာပဲချီတော်လက်ဆော်ရှိပြီးတော့တည့်ရဲ့မဖြစ်ဘူးလို့မဆိုနိုင်ဘူးဟုတ်ကောလား
သို့တော်ညာမှာပြည့်အတွက်ကတော့ကြောက်ကြံပြပါဘူးကိုဘာသာကိုနေတာဟုတ်ကဲ့လားဘယ်မလိုက်ရင်ကိုဘာသာကိုနေတာဟုတ်ရညိုးမဟုတ်ဘူးသူအမေရိကန်ကချလိုက်လို့ရှိရဲ့အမေရိကန်ယူဆတဲ့ပါတာတွေကိုလုံးထောက်ချာမှာဟမ်ပါယူဆတာချလို့ရှိရဲ့အမေရိကန်မဲ့ပါတာတွေထောက်ချာမှာဟုတ်ကဲ့လားယခုစစ်ပွဲကချင်းချင်းမှတိုက်မှာမဟုတ်ဘူးနော်ကောင်းကင်မှာမောင်းစင်တိုက်ပါလေရဲ့ပွဲနောက်ပိတ်ဆုံးစေဥကျော်လာရေးတယ်လို့ကောင်းကင်မှာမောင်းစင်တိုက်ပါပွဲနောက်ပိတ်ဆုံးဥကျော်လာရေးတာလေမဟုတ်ဟင်ကောင်းကင်မှာမောင်းစင်ကောင်းကင်မှာမောင်းစင်တော့တိုက်မှာနော်အဲမြန်မာပြည်အတွက်မှာတော့ကြောက်ပြာမဖြစ်ပါဘူးအကြောင်းကိုတော့ပြောတာဟုတ်ကဲ့မြန်မာပြည်တက်ဆာလဲနဲ့မြတ်တာလဲနဲ့ရှိတယ်အဲတက်ဆာလဲနဲ့မြတ်တာလဲနဲ့အာလုံရှိကြတက်ဆာတွေကြားမှာကြပါစေခံတာကြပါစေအန္တရာကျင်းလို့ပြင်းရှင်းကြပါစေကြားမှာကြပါစေခံတာကြပါစေအန္တရာကျင်းလို့ပြင်းရှင်းကြပါစေကြံတိုင်းအောင်ဆောင်တိုင်းအောင်နိဗ္ဗာန်အောင်နိဗ္ဗာန်ပါချင်မြတ်တာလဲနဲ့ဟုတ်ကလားမြတ်တာလဲနဲ့ခံဘုန်းကသူချလဲချကိုဘုံမကြဘူးကိုဘုံပဲနေတော့ကြတယ်ဟုတ်ဟင်ဟုတ်ကဲ့လားအဲအဲ့လိုမြတ်တာလည်းနဲ့ပြည့်တက်စာလည်းနဲ့ကလည်းမှန်တယ်ဟင်ငါတီးဘယ်နှခုနဲ့ကစပြီးတော့ငါသူ့အတက်ကိုမသဘူးဘယ်နှခုနဲ့ကစဘယ်လဘယ်နဲ့ကစငါသူ့အတက်ကိုမတတ်တာမှန်တယ်ပြီးတော့မှန်ကားလို့ရှိရဲ့ယခုရင်းဆိုင်တွေ့ရတဲ့ဘေးဝါရင်းလွတ်ပါစေတည်းဟင်သစ္စာဒိဋ္ဌာပြည့်ရင်လွတ်ရမယ်လွတ်နေတယ်နော်လွတ်ရမယ်လွတ်နေတယ်ဟင်အဲကဘာမှာဟင်အဲငုံအဲငုံမင်းဘုရားပါဟင်တောမိတွေလောင်လာတော့မဟုတ်လားတောမိတွေလောင်လာတော့အမေတွေအမေဖေးတဲ့ငုံတွေကပြန်ပြေးတယ်ပြန်ပြေးတဲ့ခါကျတော့ဟင်အဲဒီမှာငုံကလေးဟောငါပါခြေတော့ရှိတယ်မသွားနိုင်သေးဘူးအတောင်တော့ရှိတယ်မပြန်နိုင်သေးဘူးဤကမှငါလို့ရှိတယ်တော်မိစီရေတို့ရောက်တော့ပြောက်တော့ရေတို့ရောက်တော့ရေတို့ရောက်တဲ့မိစီပြောက်တော့ပြောက်စီသည်သစ္စာတိုက်ခံပြေမဟုတ်လားဟမ်ဟာတစ်ဆက်ဆောင်ပဲတဲအမင်းပဲစားတာအခုရှိပြီးမလောင်ဘူးဘယ်မှာပါလုံးတည်မဲ့ကမ္မဓိဋ္ဌိတရားဟုတ်ကလားအဲ့ဒါငုံမင်းဖြစ်တုံးကဟင်ငုံဘဝတုန်းကသစ္စာပြည့်ခဲ့တာဟင်တန်တိပါဒတန်တိပါဒအဝိဇ္ဇနာမာတာပိတာသာနေခါသာဇာတဝိဒပြက္ခမဆိုတယ်ဟင်အဲငါမှချစ်ချစ်တယ်မတော်နေသေးဘူးချစ်ချစ်ရလည်းမှန်တယ်မတော်နေရမှန်တယ်အတောင်ချစ်တယ်မပြနေသေးဘူးအတောင်ချစ်တာမှန်တယ်မမြင်ရနေတာမှန်တယ်ဤကမှန်တယ်လို့ရှိတယ်ဟင်အဲတောမိကြီးရေတိုးရောက်တော့ရင်းရင်ပြောသက်သာပြည့်ရဲ့ဟုတ်ကလားသက်သာပြည့်လို့ရောင်းရင်းနေမို့လားအတဘာပလုံးရင်းတာအဲ့ဒီနေရာဘယ်တော့မိုးမရဘူးနဲ့ဘယ်တော့မှမိမလောင်ဘူးဟုတ်ကဲ့မို့လားအဲဖရာလောင်ဖရာလောင်အဲ့တော့ဖရာလောင်မှမဟုတ်ပါဘူးတက်စာကြီးရဲ့လို့ရှိရဲ့ဟုတ်ကဲ့လားအဲ့လိုတက်စာနဲ့တက်စာလက်နဲ့တည်းမြတ်တာလက်နဲ့တည်းအဲ့ဒါမြန်မာပြည်မှာဖရာဟောဒေသနာကိုမှီကြရတယ်ဖရာဟောဒေသနာကိုကြားရရတယ်ကြရတာဖြစ်ခြင်းကြောင့်မြတ်တာလည်းနေတည်ရှိတယ်။သစ္စာလည်းနေတည်ရှိတယ်။အကြောင်းမတော်တစ်ခါဖြစ်ခဲ့လို့ရှိရဲ့။အဲသိဖို့တော့ဟင်တို့တော့တွေးမှတွေးမှဟင်တွေးတဲ့ခါညမှာတကယ်တမ်းအဲဘုံချပြီးတော့တွေးတဲ့ခါကျမှအဲဒီကအဲဟောမိုးကျိုးပြတော့ထမ်းလမဲ့ကားလို့ဟင်မိုးကျိုးပြတော့ထမ်းလမဲ့ကားလည်းလုံးမလားလုံးဘူးနော်ဟောသောသောစီစီလောက်ခါဟင်သောသောစီစီကနေစားပြီးအိယာဝင်တိုင်းအိယာဝင်တိုင်းဟင်အိယာဝင်တိုင်းသိရှိများသောတတဝါချမ်းသာကြပါစေကျမ်းမာကြပါစေအာရကဲလိုဖြစ်ခြင်းကြပါစေသိရှိများသောတတဝါချမ်းသာကြပါစေကျမ်းမာကြပါစေအာရကဲလိုဖြစ်ခြင်းကြပါစေကြံတိုင်းအောင်ဆောင်းတိုင်းအောင်နှိပ်ကြောင်းအောင်နှိပ်ပါပါဆိုင်ရင်အဲ့ခါလေးလေးပါပြန်ပါဘာလို့ရှိလဲဘာလို့ရှိလဲအဲ့လက်ရထားပြန်ပါနော်နောက်တစ်ခါတွေ့မယ်ဟင်တွေ့လို့ရှိရင်ဟာအိတ်တဲ့အိတ်တဲ့ဟင်အိယာဝန်တဲ့အိယာဝန်တဲ့ငါမြတ်တာပို့လို့အိတ်တဲ့ပြန်ပါငါမြတ်တာပို့လို့အိတ်တဲ့ဤကရမှငါလို့ရှိရင်ဟင်ဒါယခုတွေ့တဲ့ကျုံ့တဲ့ဘေးရင်ဟုတ်ကလားဘေးဥပမာလွတ်ပါစေသတည်းသစ္စာဒိဋ္ဌံပြုရင်လွတ်ရမယ်ပြန်ပါနော်သစ္စာလည်းနဲ့မြတ်တာလည်းနဲ့ဟင်
ငရမဲလဲဟင်အဲတိရတဲ့အရွယ်ကစပြီးတော့ဒီနေ့အတိတ်ကိုမစဘူးလို့ဟင်အဲဒိဋ္ဌာန်မဟုတ်လားအဲအဲ့ဒါနဲ့တဲ့အဲငါလေးတို့ပြေးမှလွတ်သွားတယ်ဟုတ်ကဲ့မို့လားဒီကတော့တဲ့သစ္စာလက်နဲ့တွေရှိတယ်ဟင်မေတ္တာလက်နဲ့တွေရှိတယ်ရှိတာရှိတာပဲရှိတဲ့ပုဂ္ဂိုလ်ကမပြောရင်သိမလားမသိပါဘူးဟမ်သိရသည်သိုံကြည့်နေတာပဲသိပါနော်အဲတည်ယုံကြည့်နေတာပဲသိတဲ့အတိုင်းတကယ်ဖြစ်မြောက်အောင်သိတဲ့အတိုင်းတကယ်ဖြစ်မြောက်အောင်နော်အထုပ်ရမယ်ဟုတ်ကဲ့လားအခုတည်းကပြောပြီးတော့ဟင်အဲသစ္စာလည်းနဲ့မေတ္တာလည်းနဲ့တည်းသစ္စာကမှန်တဲ့စကားဆိုတာဟင်အဲမှန်တဲ့စကားဟင်ငါအိယာဝင်တိုင်းအိယာထားတိုင်းနဲ့အိယာဝင်တိုင်းအိယာထားတိုင်းမေတ္တာပို့လာမှမှာတဲ့သက်ရှင်ရတာတတ်သွားချမ်းသာရမေတ္တာပို့လာမှမှာတဲ့ဒီကမှန်ခဲ့လို့ရှိရင်အဲယခုအဲပေါ်တဲ့ယခုကြတဲ့ဘုံဘေးအမြောက်ပေးဘုံဘေးအမြောက်ပေးနှုညူပေးတမလုံးအေးရဲ့ဘုံဘေးအမြောက်ပေးနှုညူပေးတမလုံးရင်းအေးကြပါစေဘုံဘေးအမြောက်ပေးနှုမူလေးတမလုံးရင်းအေးကြပါစေရှင်းပါဩသစ္စာထွားဟင်သစ္စာထွင်ဘဲလို့ရမယ်ရှင်းပါထိုးတဲ့ပုဂ္ဂိုလ်လွတ်မှာပဲမထိုးတဲ့ပုဂ္ဂိုလ်မလွတ်ဘူးဟုတ်ကဲ့လားအဲ့ဒါကြောင့်တွေ့မှကာကွယ်တာတဲ့ရှင်းပါတွေ့မှာကာကွယ်တာမတွေ့ခြင်းကချူတင်ပြီးတော့ယခုနဲ့အခါကာလကစပြီယခုနဲ့အခါကာလကစပြီးတော့အဲ့ဒါလက်ရှိထားမယ်ဟုတ်ကဲ့လားအိယာဝင်တိုင်းအိယာဝင်တိုင်းအဲတက်ရှိများစွာသတဝါချမ်းသာတက်လက်ဆိုရအောင်လေတက်ရှိများစွာသတဝါချမ်းသာကြပါစေကြပါကြပါအန္တရာယ်ကင်းလို့ဖြေရှင်းကြပါစေညာတိုင်းအောင်ဘုံတိုင်းရောနိဗ္ဗာန်ရောနိဗ္ဗာန်ပါဆန္ဒကြပါစေသိရှိများစွာသတ္တဝါဆန္ဒကြပါစေကြာမာကြပါစေကျေလို့သိချင်းကြပါစေ။ဉာဏ်တိုင်းအောင်။ဉာဏ်တိုင်းရော။နိဗ္ဗာန်ရော။နိဗ္ဗာန်မောင်။ဆန္ဒကြပါစေ။ဒီလိုနေကြတာလည်းကြရတယ်။တက်ချီများစွာသဝါဆန္ဒကြပါစေ။ကျမကြပါစေ။အန္တရာယ်ကျေလို့သိချင်းကြပါThank you.